နိုင်ငံကစစ်တောင်အားကစားပစ္စည်းစည်းကွက်တွေကကွန်မြူနီတစ်ခုဖြစ်တဲ့ဖစ်တာစပေါ့ကနေမြန်မာနိုင်ငံအတွက်ပထမဆုံးဆိုင်ွယ်ဖွင့်လှစ်ခြင်းနဲ့အတူမြန်မာလက်ရွေးစင်စစ်တောင်မှတထားသူစားနဲ့တရားဝင်လက်တွဲမှုစာချုပ်ချုပ်ဆိုခြင်းကိုဒီဇင်ဘာ24ရက်နေ့မှာပြုလုပ်ခဲ့ပါတယ်ဖစ်တာစပေါ့ရဲ့မြန်မာပြည်ဆိုင်ွယ်ကိုလက်မတော်မျိုးတွေကမြန်မာနိုင်ငံစစ်တောင်ဖွဲ့ချုပ်စ
ဒီနေ့ကတော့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 
ုံးကမများဘူးနိုင်ငံနိုင်ငံမှာဆိုလို့ရှိရင်တော့ကွင်းတွေကအများကြီးရှိတယ်အဲ့တော့အရင်ဆုံးကွင်းချင်းတွေမှာမော်တီဗီတော့မကစားသမားထွက်ပေါ်လာတယ်နည်းတယ်ပေါ့နော်အဲ့ဒါအဓိကထားပြီးတော့မှာပေါ့နော်ပြီးတော့မှအခြေခံဒေရှားလို့အဲ့လေလိုအပ်တယ်ပေါ့နော်အခုညီမဆိုလို့ညီမကဒီထိုင်းနိုင်ငံမှာသွားပြီးတော့မှညီမကိုယ်နဲ့သွားပြီးတော့မှလေ့ကျင့်တဲ့ experience တွေပြင်ပွဲတွေလည်းရိုက်တယ်ပေါ့နော်ထိုင်းနိုင်ငံမှာရှက်ပြီးပြင်ပွဲတွေလည်းရိုက်တယ်ဆိုတော့အဲ့လိုမျိုးတိုင်ပွဲ experience တွေလည်းရလာတာပေါ့နော်ဒါပေမဲ့ဒီမှာကျတော့တိုင်ပွဲတွေကလည်းတင်ပြီးတော့မှတင်မရှိဘူးကနည်းတယ်ပေါ့နော်နည်းတယ်ပြန်ဒီတခြားနိုင်ငံရှင်တွေလို့ရှိရင်နည်းတယ်ဆိုတော့အဓိကတိုင်ပွဲများလုပ်ပေးစီခြင်းနဲ့ပြီးတော့ဒီကွင်းတွေကိုဒီတဲ့ပူရင်းရအောင်ပေါ့ဖြစ်စေခြင်းနဲ့ပေါ့နော်အဲ့ဒါမှကွင်းကသာမိုက်ပေါ့ထလာတထားသူသာဟာအီဂျစ်နိုင်ငံမှာကျင်းပတဲ့2018နိုင်ငံတကာစီရီစစ်တောင်ပြိုင်ပွဲမှာပထမဆုံးကမ္ဘာအဆင့်ပြိုင်ပွဲရွှေတံဆိပ်ဆုရရှိခဲ့တာဖြစ်ပါတယ်။လက်ရှိအမျိုးသမီးတကူတော်စစ်တောင်အားကစားကမ္ဘာအဆင့်68မှာရပ်တည်နေပြီးဂျပန်နိုင်ငံမှာကျင်းပမယ့်2020အိုလံပစ်မှာဝင်ရောက်ရှင်ပိုင်ဖို့အပြင်းအထန်ကြိုးစားလေ့ကျင့်နေပါတယ်။ထက်လက်ဆက်ပြီးတော့2020မှာလည်းအဲ့လိုပဲစုတွေရအောင်ညီမပြန်တော့မှာ2020မှာလည်းပြန်ဝင်အများကြီးမှာပြည့်တဲ့ကြောင့်ဆက်ပြီးအားပေးပါလို့ညီမကြိုးစားတော့မှာပါ